ကျွန်တော်ကတမီးရဲ့အသက်ခန်းလေးတွေကတင်းချင်းလေးတွေကတင်းချင်းကောင်းလေးတပုတ်ဖြစ်တဲ့ရွှေဖိုးကောင်ဆိုတဲ့ငှက်ကလေးတစ်ကောင်ကိုအသက်သွင်းပြီးတော့ပွဲကင်းတဲ့ကိုခေါ်ဆောင်လာပေးမဲ့တေးသံရှင်ကတော့မေတ္တာဆွေပဲဖြစ်ပါရဲ့ခင်ဗျာ။နာပါ။တမီးကတော့မေတ္တာဆွေပါ။တမီးကရန်ကုန်ကနေပြီးတော့ဒီပို့ပို့အလင်းကကြော်စွာရွှေပြည်ရဲ့တသသဂ ကနွေတင်းများစီစဉ်မှာဖြော်ပြပို့အတွက်ရောက်ရှိနေရပါတယ်။နေပြီးတော့ရောက်ရှိနေရပါတော့เนาะ။အတမီးကငငယ်ရဒီသချင်းတွေဝတ်သနာပါပါတယ်။အခုကတမီးရဲ့အသက်က14နှစ်ပါ။တမီးတို့ဒီဖုန်ဖိုးရဲ့ပွဲလေးမှာတချင်း၃ဘုတ်ပေါ့เนาะဒီဆိုခွင့်ရပါတယ်။တမီးရဲ့တချင်းလေးကရွှေဖိုးကောင်ရဲ့ထိုးခွင်းလေးနဲ့ချင်းခတ်သူရဲ့စောင်းကြကြီးဆိုတဲ့တချင်းလေး၃ဘုတ်ပါ။ဒီမှာတော့အခက်အခဲတွေတော့ရှိတော့
ဒီတချင်းနေတမိရဲ့သုံးပုံထဲကတချင်းနေတပုံနဲ့ပြည့်တဲ့ကြီးကိုမိတ်ဆက်ပေးခြင်းပါတယ်ဒီတချင်းနေသုံးပုံထဲကရွှေဖိုးကောင်ဆွဲချင်းနေနဲ့မိတ်ဆက်ခြင်းပါတယ်နန္ဒအိုင်မင်းတဲ့လူကတွေ့ပါရွှေချင်းပန်းရင်းမြန်ခါရဲ့ကြောင်ညီနောင်ပင်ကြရဲ့မမကြီးရရံအသွေးချမ်းသာရတနာကမာနေ Sound.